အဲ့လိုမျိုးပဲသူ့ရဲ့မိဘတွေကိုမျက်စိရှိမှကိုနိုဟာကလူတွေကတက်ပစ်ခဲ့တာလို့ဖိန်းကပြောပေမဲ့နာရူတိုကမကြားတော့ပဲသူ့ရှင်းနေမှာပဲသူ့ကိုချစ်တဲ့တငယ်ချင်းတယောက်ကိုရဲရဲဆက်ဆက်တက်လိုက်တာကိုမြင်လိုက်ရတဲ့အတွက်သူ့ရဲ့စိတ်ကိုထိန်းလို့မရတော့ပဲနာကျင်မှုကြောင့်ခန္ဓာကိုယ်ရဲ့မိစ္ဆာကချက်ချင်းထွက်လာခဲ့ပါတယ်။တောင်ရန်ဒေါသကြီးပါတယ်ဆိုတဲ့ကိုမီကိုဖိန်းကနာကျင်မှုကြောင့်သွားတင်ပြပေးလိုက်တဲ့ကြောင့်အနီအောင်ချာကရာတွေကထိန်းမရတော့ပဲချက်ချင်းလေးမီအသွင်နဲ့အဝေးကနေတိုက်ခိုက်လိုက်ပါတယ်။ဖိန်းကလည်းတန်လိုက်ဆက်ပွင့်နဲ့ကာထားလိုက်ပေမဲ့ကိုမီကသူ့ရဲ့လက်တွေကိုမြေထဲစိုက်ထားလိုက်ပြီးပေါ်လာရဲ့မြေသားတွေနဲ့ဖိန်းကိုတက်တိုက်ခိုက်ပါတယ်။ခန်နိုဖိန်းကလည်းကာနေပေမဲ့အနားကိုရောက်လာပြီးထိုးချလိုက်တဲ့ကြောင့်ပေ20လောက်လွင်သွားပါတယ်။ဒါပေမဲ့ဇက်တိုက်ဆိုသလိုအလုံးမပေးပဲမာပါတယ်ဆိုတဲ့တန်ချောင်းထုတ်နိုင်တဲ့ကောင်တန်ရိုက်သလိုရိုက်ထည့်လိုက်ပါတယ်။အဲ့ဒါတော့ဖိန်းကလည်းဘာမှမဖြစ်ပဲသူ့ကိုမုန်းနေသေးလားဆိုတဲ့စကားနဲ့လို့အခုရောလူတွေကအချင်းချင်းနားလည်နိုင်တယ်လို့ထင်နေသေးလားလို့ကိုမီကိုသွားမင်းနေပါတယ်။သူဘာပဲပြောလို့ဒေါသကြောင့်လူစိတ်မရှိတော့တဲ့ကိုမီကတော့သူ့ရဲ့အမီးတွေက6ချောင်းမြက်ကိုထုတ်လိုက်ပြီးအပြေးဝအသွင်ပြောင်းမှုအတွက်အယိုးတွေစတင်ပေါ်လာခဲ့ပါတယ်။ဒါပေမဲ့နာရူတိုရဲ့နာကျင်မှုတဲ့သူကအများကြီးတာတယ်လို့ပြောနေရင်ရေကြီးကိုထိုးခွဲလိုက်တဲ့ကြောင့်ရေတွေပန်းထွက်လာပြီးကိုမီကိုငိမ့်လိုက်တယ်လို့ဖြစ်သွားပါတယ်။ပြီးရတဲ့ချက်ချင်းတိုက်ခိုက်လာတဲ့ကိုမီရဲ့လက်တံတွေနဲ့ချာကူရာဖိုင်ယာဘောတွေကိုရှောင်နေရင်းပဲဖိန်းကခုခံနေရပါတယ်။ဆာကူရာကလည်းအရင်ကသူရခဲ့မှုတဲ့ကြောက်စရာခံစားချက်ကြီးကိုရလိုက်တဲ့အချိန်မှာဖိန်းနဲ့6မီကလည်းဘားလက်ပြန်ကြားလက်ပြန်ဖိုက်နေကြပါတယ်။အဲ့အချိန်မှာပဲဝူးစတိုက်တုံးနဲ့ပထမမြောက်ခုကရဲ့လေဆွဲတွေကနေအစရောက်ချာကူရာတွေပေါ်ထွက်လာပြီးကိုမီချာကူရာကိုဖိနှိပ်ဖို့ကြိုးစားပါတယ်။ဒါပေမဲ့ဒေါသထွက်နေတဲ့ကိုမီကတော့လေဆွဲကိုထုတ်လိုက်ပြီးနောက်ကြောက်အမတွေကိုပါလက်နဲ့ချေပေးလိုက်တဲ့အတွက်အစရောက်ချာကူရာတွေကပြတ်ွယ်သွားပါတယ်။ပြီးရတဲ့ချက်ချင်းဖိန်းစီကိုအချိန်နဲ့ပြေးဝင်လာပြီးတိုက်ခိုက်တာကြောင့်ဖိန်းကလည်းရှင်ရန်ထန်းဆဲလို့အော်နေရင်ပဲမြောက်ဘက်ကိုအကိုင်ခံလိုက်ရပါတယ်။ဖိန်းကလည်းပြတ်ထိုးပေမဲ့သူ့ရဲ့အနန္တတွန်းကန်ကြီးကိုဖောက်ဝင်လာနိုင်တဲ့ကြောင့်အန်အော်နေတဲ့အချိန်မှာပဲလက်အုပ်ချနေရင်းနဲ့ကိုမီလွှင့်ပစ်တာခံလိုက်ရပြီးခေါင်းကကြောက်နေရမှာသွားဆိုင်ပါတယ်။အဲ့အချိန်ဟီနန်တာကမသေးသေးပဲနာရူတိုရဲ့နာမည်ကိုခေါ်နေပေမဲ့ကိုမီကတော့အိုရိုချီမာရုနဲ့တိုက်ခိုက်တော့လို့အနီနဲ့အပြာချာကူရာတွေကိုစုလိုက်ပါတယ်။ဖိန်းကလည်းလက်ခုပ်တွေထတီးနေရင်းနဲ့ဘန်ရှိုထင်းလို့ခေါ်တဲ့စကြဝဠာဆွဲငင်ရအောင်သုံးပြီး